လာအခုလက်ရှိနော်24ရာနော်တပင်းတယ်ပင်းတယ်သူကဒီလေသာချုပ်တဲ့ဆက်အဲ့တော့လေသာချုပ်တဲ့ဆက်အခုလက်ရှိဘာဖြစ်တာလဲဆိုတော့သူ့ရဲ့ဟာဘီဆွဲရာတွေနော်အဆင်ပြေရာရှိဟာသူကအဆင်ရဲ့လေဘီလေးစင်မှပြီးရင်ဘီရဘီရမပြီးမှဆွဲရမှာနော်ဒီလက်ရှိဆိုရင်တော့ဘီဘီလည်းလုံးမလို့နောက်တစ်ခုကအက်ဟာဒီကောင်အက်ကဒီကDV43 တောင်းလာအခုလက်ရှိကတောင်းနေတာဟာ DV5 ဖြစ်နေတယ်။ DV5 ဆိုတာဒီပိစာကိုနော်စိုက်တဲ့ခင်ဗျာအရင်းပါဝင်ဝင်ကြီးစိုက်တဲ့အဲတော့ညောင်းအက်က DV43 နဲ့မှကောင်းတယ်။အဲကျွန်တော်ဒါလေးကိုချုပ်ပြက来去你家了这个我们让你包呢不能给啊比你这个家让你往里说比较清晰的了对了哎别的了了比你呢抓抓到了心比我呀啊那天别的了不把戏给了我给你们拉下一点了အဲ့ကောင်နဲ့တိုက်အဲ့ပင်လာလေးရလက်ရှင်းအောင်အခုလက်ရှိကတော့ဒီတန်းကလွတ်သွားပြီနော်ထည့်လိုက်ရင်မတိုက်တော့ဟာပြီးလဲမာရကြဟုတ်ပါနော်အဲ့သူရဲ့ပြဿနာအဓိကမင်းရပါလဲဆိုဒီဘီတိုင်းချိန်နဲ့တုံးနော်အဲ့တုံးကိုချိန်တိုင်းမှားသွားလို့တိုက်သွားအဲ့ဘယ်လိုဖြစ်တာလဲဆိုရင်ဒီတုံးကိုနော်ဒီအောင်နော်ရှော့မိတဲ့အချိန်ပေါ့ရှော့မိတဲ့အချိန်မှာအဲ့လိုရှော့မိတဲ့အချိန်မှာတော့ဒီကောင်ကအဲ့တုံးအောက်ကျသွားတာအဲ့လိုကျတဲ့အချိန်မှာသွားကျက်လိုက်တာသွားကျက်လိုက်တဲ့ခါကျမှပြောဒီမောင်းနဲ့ကျအောင်အဲ့မှာသူကအဲ့မှာတိုက်သွားအဲ့မှာတိုက်သွားဘလူးမှာလိုင်းမင်းလိုက်ချင်လို့များတော့ဒါကြောင့်ဒီကောင်ကကျွန်တော်ဘလူးပြန်ချင်လဲဆိုဒီကောင်ကလိုင်းမင်းလွတ်ချင်ရင်ဒီတုံးကိုပြန်ရှော့တယ်ရှော့ပြီးဒီကောင်ကတော့ဒီအပေါ်တက်အောင်တင်ရမှာနော်ဒီတုံးဟာဒီတုံးကိုအပေါ်တက်အောင်တင်ရမှာအဲ့လိုအပေါ်တက်တဲ့ချိန်မှာကျွန်တော်ဒီဘီးတိုင်ကိုချပေးရအောင်။အဲ့မှာလွတ်သွားပြီ။အပေါ်တက်တဲ့ချိန်မှာလွတ်သွားဘီးတိုင်ချပေး။ချပေးပြီးမှကျွန်တော်ဒီအောင်ကျက်ပေးရအောင်။အဲ့ဒါသိရင်ကျွန်တော်ဒီမှာအလိုင်းမင်းလွတ်သွားမယ်။ဘီးသွားတာလည်းမှန်မယ်။အခုလိုဟိုဘက်ဒီဘက်အနည်းများကြတော့ဒီကောင်ပြန်ချိန်ပေးရအောင်။ချိန်တဲ့ဟာလိုတဲ့ဟာနော်။ဥပဒေဒီဘက်ချမ်းကအရင်မြောက်နေတယ်။ဟာဒီဘက်ချမ်းကဒီဘက်ချမ်းမြောက်နေတယ်အလေကနင်းနေတယ်နောက်ခုကတော့ဘင်းလန့်မြားရမယ်ဒီကောင်ကဟို 0.5 10mm ပဲမြောက်တယ်ဆိုရင်ဒီဘက်ပြီးလဲ 10mm မြောက်အောင်ဘာလို့လဲဒါမှမဟုတ်ဒီအထည်ကိုကြွားတာတက်တာနောက်ခုတော့ဒီအထည်အထူဘားကိုလွတ်နေမှာဟိုတစ်ဖက်ကနေတစ်ဖက်ကအရန်မြောက်နေလဲမထူးဘာလို့လဲဒီအဆောက်ကိုလွတ်နေရမှာတဖိလိုက်ကြွားလိုက်ဖိလိုက်ကြွားလိုက်အဲဒါကြောင့်ဒီဘက်နဲ့ကျွန်တော်ဘင်းလန့်ချင်ရင်အပေါ်ကနက်နဲ့ကျွန်တော်ချိန်တယ်နော်ဘူးစိန်ဒီမှာအပြင်ပြီးကအရန်မြောက်တယ်ခလေပြီးကနေတယ်အဲဒါမျိုးဆိုရင်ဒီဘဲလန့်ကိုပုံမှန်ချိန်ပါ။အဲကျွန်တော်ဒီကောင်လန့်ရှော့ပြီးတော့အဲဘဲလန့်ကိုချိန်ပြရ။နှစ်ဖက်ကို။အဲဒီမှာမလာကြွား။နော်အဲမှာချိန်ပြရ။အဲလဲပြီးမြောက်ရှင်တယ်။အဲလဲပြီးမြောက်ရှင်တယ်မှာဒီတန်းကိုမှဒီဘက်ထိုးရဲလဲပြီးအများမြောက်။ဟိုဘက်ဆိုရင်အပြင်ပြီးမြောက်။အဲဒီနှစ်ခုကိုဘဲလန့်ကိုကြောက်အောင်အလဲနဲ့အပြင်နဲ့ကြောက်အောင်ကြက်ပြရ။အဲဒါမှအလဲမြောက်တာနဲ့ပြင်မြောက်တာနဲ့မျှအောင်။အခုဆိုရင်ဒါအလဲနဲ့လေနေဆိုရင်လေပြီးမြောက်တာနဲ့ဒီကောင်ထပ်ပြီးတော့ဥပတ်တင်ပြရနော်ရှော့မယ်လေပြီးမြောက်တင်မယ်ဒါဆိုရင်လေပြီးမြောက်သွားအပြင်ပြီးနဲ့လေပြီးနဲ့မျှဟာဒါဒီပုံစံနှစ်ဖက်မျှတာဒီမှာလည်းလွတ်သွားပြီအဲ့ပုံစံဟောဒါဒီဘီးဘဲလန့်ကိုချိန်နေပါသူ့အနေများဘီးမြောက်တာအနေများဒီဘက်ဘီးမြောက်ကွာရှိတယ်အကွာရှော့ပြီးတော့အောက်ချရင်သူကနည်းနည်းပဲမြောက်တော့မယ်နော်။သူကကြတော့ဘီးမြောက်တာအနည်းများလောက်တော့။ဟောဒါအောက်ချလိုက်ရင်ဘီးမြောက်တာလေးကနည်းနည်းလေးပဲရှိတော့။နှစ်ဖက်လုံး။ဟောဒါအနည်းများလောက်တယ်။ဒါကြောင့်အခုကျွန်တော်ကအထည်ထူတာတုံးနေတဲ့အတွက်ပေါ်ဆုံးတင်ထားမယ်။နည်းများလေးမြောက်။သူရဲ့မြောက်တဲ့အားကနည်းများလေးမြောက်။ဟောဒီကောင်ကတော့
ဒီဆွဲတဲ့အာနောက်အောက်မှာဒီအောက်ကကုသစိတ်ဆွဲတဲ့နှုံနဲ့ဘီရဲ့ဆွဲနှုံတူအောင်လောက်အောင်ဟိုဘက်ကချီစိတ်ကျဲဆွဲရတဲ့အချိန်နဲ့ချိန်မှာဒီကဘီအပေါ်ဆွဲတဲ့ကောင်အခုအနေများချင်တာဒါဒီအနေများဖြစ်တဲ့အတွက်ဒီဘီနဲ့ကုသနဲ့အတူတူဆွဲရပြန်အခုဘီကနည်းနည်းပဲဆွဲတယ်ကုသအများကြီးဆွဲအဲ့ဒါလည်းမရဘူးဒီပိစာကိုအတူတူဆွဲအောင်ချိန်နေတာဒီကအခုလက်ရှိအနေထားရတော့ကျွန်တော်ခောက်ထားတဲ့ဟာပေါ့အဲ့အနေထားနဲ့သူအလိုင်းမဲတော့ကြောက်ပါရဲ့နော်အဲ့တော့ပြီးမှလာပေါ်လာဆယ်ဆွဲတဲ့အပိုင်းနော်ပြီးတော့တစ်ခါအပေါ်မှာဒီမောင်းနဲ့လွတ်တဲ့အပိုင်းဟောဒါလေးကျတော့အဆင်ပြေပါရဲ့နော်ကျွန်တော်တကူပဲမကြိုက်သေးလို့လောတယ်မှာအက်နော်အက်ကတော့မရသေးဘူးနော်သူဒီဖိုင်နဲ့တုံးလိုက်တဲ့အတွက်မအက်တိုင်းရမ်းရိုက်ဟောဒီရက်ကိစ္စကိုကျွန်တော်ပါပြီးတော့ဝယ်ပြီးအဲ့နဲ့ပြန်ပြီးတော့ရှည်နေကြတာဆန်နဲ့ run ကောင်းအခုလက်ရှိကတော့ alignment တစ်ခုကြောက်အောင်တစ်ခုပဲအရင်ချိန်လိုက်တာဒီကောင်လေးကကျွန်တော်တို့အပေါ်ခွေးသွား B ပေါ့နော် B ခွေးသွားကိုချီစီကျဲချိန်နေဟောနော် B ခွေးသွားဆွဲတဲ့ဟာပြင်းနှုံပေါ့အဲ့တော့အောက်ကခွေးသွားကတော့ကျွန်တော်တို့ဒီရိုးစင်ငယ်လိုပဲညာဘက်ကအဝိုင်းနဲ့စိတ်ကျဲလုပ်တယ်ဒါပေမဲ့အပေါ်ကဒီ B ရဲ့ဆွဲနှုံကြတော့ကျွန်တော်တို့ဒီကောင်လေးလုပ်တယ်နော်အဒီဘောတင်လိုက်ပြီဆိုရင်သူကဒီဘီးရဲ့ဆွဲနှုံဆွဲနှုံလေးနေပါရနော်နည်းနည်းလေးပဲရှိရခူးသွားလေးကတော့အများကြီးသွားတယ်နော်ဘီးရဲ့ဆွဲနှုံကလည်းဒါဆိုလည်းအဆင်မပြေဘူးနော်သူကဆွဲတဲ့ဟာမနည်းရွတ်အခုလက်ရှိဆိုရင်ကျွန်တော်ဒီခူးသွားနဲ့ဘီးနဲ့သွားတာလေခူးသွားလေးကသွားတော့မယ်နော်ဘီးရဲ့နည်းကြံခဲ့ပြီနော်နည်းနည်းလေးပဲဆွဲတယ်ဟောအဲ့ဒါအဲ့ဒီဆွဲနှုံကျွန်တော်ချိန်တာနော်ဒီကောင်လေးကဒီကောင်ကျွန်တော်အောက်ဆုံးချလိုက်နေသူကဒီအလေဘီးနဲ့မလွင့်လည်းမရဘူးနော်လေဘီနဲ့မလို့ရင်တိုက်ပြီးတော့ထောက်ချိုးပါအောင်နော်။ဟောအကျေဆုံးထားလို့ဟောလေဘီကိုလာထောက်နေပြီနော်။ဟောအဲ့ဒါဆိုတော့မရအောင်အဲ့ဒီကျေလို့တော့မရအောင်လေဘီလွတ်တယ်ဆိုတော့မရအောင်နော်။ဟောအဲ့ပုံနဲ့။ဟောကျွန်တော်အကျေဆုံးနဲ့ထားခြင်းနဲ့နော်။အကျေဆုံးနဲ့ထားခြင်းနဲ့အဲ့ဒါကိုဟိုဘီမှာလည်းတိုက်နေပြီ။ဟိုဒီဘဲလန်းနဲ့ချိန်ပြရမှာနော်။ဒီကောင်ရှော့ပြီးတော့ဒီဘဲလန်းနဲ့ချိန်ပြရ။ဒါဆိုရင်သူကဒီဘဲလန်းလောက်လိုက်တဲ့အတွက်နော်ဒီမှာခူးသွားသည့်တန်းအောင်နော်အလိုင်းမင်းပြန်ချင်ပြီးရနော်လိုချင်တဲ့ပုံစံဒီကြားထဲမှာလွတ်အောင်နော်အဲ့မှာကျွန်တော်အခြေသုံးထားတယ်ထားလေလွတ်တယ်ဗျအဲ့လိုပုံစံဒီမှာမတိုက်တဲ့အထိတိုက်တဲ့အထိထားပြီးတော့မှဒါလေးပြန်ကြက်ပြန်ဒါကကျွန်တော်အားကြိမ်တော့အခြေသုံးထားလေပုံမှာလွတ်ပါပြီနော်အားကြိမ်ဒါဘာမှဖြစ်တော့နော်စိတ်ကြက်ရင်နည်းနည်းလေးပဲသွားမယ်ကျေးဇူးရှင်အများကြီးဆွဲမယ်လွတ်လက်လွတ်တယ်နော်ဒါဒီဘဲလန်းလေးလက်ချင်အောင်အခုဒီဘိုင်းနဲ့ပတ်သက်လို့နည်းနည်းလေးကျွန်တော်ဖြုတ်မှဖြစ်တဲ့တယ်နော်ဒါဒီဘိုင်းကဒီကောင်ကတော့ဒီကောင်ကိုဖိရဟာနော်သူကနဲတာများတာရဖိချော်ရရနော်ဒါသူကဘီရခုသွားသိပ်ဩဖိပေါ့နော်အလဲဟာတော့ကျွန်တော်ဒီကောင်နော်အလဲဖိရကြရအောင်အဲ့တော့ဒီဖိရနှစ်ခုကတော့မှန်ရမယ်နော်ဟုတ်ရည်ပြီးကြွပြီးတော့ဆွဲတဲ့ဟာကိုဖိတာ။ဟောအဲ့ဒါမှလည်းအားနေတဲ့ဆိုလည်းမဆွဲနိုင်ဘူးနော်။ဒါကြောင့်ဒါကြတော့ဘေးရကောင်ရင်ဖိရ။ဟောခလဲရကောင်ကျတော့မသွားဘူး။အထည်ကိုဖိတာပါနော်။ဟောမသွားပဲရက်နေတဲ့အချိန်မှာအထည်ကိုဖိတာ။အဲ့အချိန်မှာကျတော့သူကဖိရနေတဲ့ဆိုလည်းမရအောင်။ဟောသူ့ရဲ့ဖိရကဟိုမချုပ်ပဲရက်နေတဲ့အချိန်မှာဖိရဟာ။ဟောခလဲပြီးဖြစ်တဲ့အတွက်ဟောမချုပ်ပဲရက်နေတဲ့အချိန်မှာခလဲပြီးရဖိထားမယ်။ဟောဒီလိုဖိထားမယ်။အဖိတားတဲ့အချိန်မှာဒီထည့်မရွေ့အောင်တော့ဖိတားပြရအောင်နော်နောက်တစ်ခုကချုပ်တဲ့အချိန်ကျတော့သူကလာပြီးတော့ရက်ဆွဲတယ်အော်သူကလာပြီးသူရက်ဆွဲတယ်အဲ့မှလည်းသူကသူ့ရဲ့ဖိအားဆိုတာအဲ့ဒါဆိုတော့ဒီ supply လေးကဒီဘေးရနော်ဘေးရဲ့ဖိအားခလဲဟာလေးကနော်ဒီသေးလေးကဒီကဖိအားနော်သူကကျတော့ဒီမှာဒီကနေ supply နဲ့တက်တာဟာဖိအားနှစ်ခုဘယ်လန့်မြောင်မှာချုပ်လို့ပေါ့နော်
လက်လက်ပြပြအပေါ်ပြီးလိုက်တော့ဆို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 တော့လက်လက်တော့ไอ้ตัวนั้นน่ะจะเรียกอ่ะครับโอเคเดี๋ยวจะเอาไปครับเดี๋ยวนะครับมาเอาเลยครับมาเอาเลยครับเดี๋ยวนะครับดูอ่ะเล็กๆตัวบีมะมาอ๋อเนาะบีมะมาคือว่าเราดีบีมะเนี่ยปิ่นရှိတယ်ไอ้ปิ่นนั้นโหถ้าอยู่ดีสอดได้ปุ๊บนะไอ้ปิ่นนั้นละทูออกเนาะละทูไปหาคือดีกองอ่ะอะหุนับเป็ดว่ะเนาะนับเป็ดว่ะอะมันเป็นดีเป็นโหตัวดีอ่ะจะต้นท้ามั้ยဆိုရင်เราต้นท้ามั้ยเนาะต้นท้ามั้ยဆိုရင်ไอ้အပြားမှာအမြင့်တဲ့ဟာလေးပါရွတ်နော်ဆွဲရင်တော့တွန်းသွားမှာနော်ဒီလိုတွန်းသွားမှာအခုကအဲ့ဒီနဲ့ပြုတ်တော့မတွန်းတာနော်အဲ့ဒါလေးကိုပြန်ဖြုတ်တက်အတူတူမှာပြီးမှရရုပ်အရင်ဝင်နေတယ်မလိုက်ပြီဆိုတော့မှဒီမှာဒီလိုရောက်လာတော့ကန်တက်သွားတော့ချိန်ကြီးရတယ်ဟာဒီပြားကအခုလည်းရှိမှာပြုတ်သွားတယ်နော်ဟာနေလိုက်ပါအဲ့လိုလာပါဟုတ်လားပါဒါလေးကအခုတော့ဟာပါတယ်နော်ရေမလိုက်ပြန်ဟာပါတယ်ဘယ်တော့မှမတော့အဲ့အပြာပြုတ်နေတယ်နော好了你就进来了来来过来那边坐要不要好那边那边坐要不要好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 那你别走掉对对好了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 အဲ့နှစ်ဖက်ဘေးလက်မြအောင်ဆိုရင်တော့ဒီမောင်းလိုက်ဆော့တယ်။နော်ဒါဘီကိုနှိမ့်လိုက်တယ်။အပြင်ဘီနော်။အော်အပြင်ဘီနှိမ့်လိုက်ရဆိုရင်အထဲဘီကတက်လာမှာနော်။နှစ်ဖက်ဒီမှာလည်းလွတ်အောင်။နော်အဲ့နှစ်ခုကိုဘေးလက်ထားချင်ပြီ။နော်ဒီရက်ကဆင်းလာပြီနော်။အဲ့ဒါဆင်းလာရင်ဘီနဲ့နော်ဘီရောက်ကိုအပြားအရင်ဝင်တယ်။ဒါဆိုရင်ဒီစားထိတ်မှရနော်နည်းနည်းလေးလိုရယ်။နော်အဲ့တော့ဘီနောက်မှာပဲအက်လိုက်ရမှာနော်အဲ့ရရှိကိုဘီသွားပါဘီရရှိကိုအက်သွားလို့မရဘူးဘူးလက်ရှိဆိုရင်အဖျားကနည်းနည်းလေးစောနေနော်ဟုတ်ဒါဆိုရင်ဒီဆန်ဒွိတ်အပေါ်မှာကျွန်တော်ရှင်ရအောင်ဟောဒါဆိုရင်တော့ဒီတည်းကဆန်ဒွိတ်နော်သူ့ရဲ့အနေမြင့်လောက်တဲ့ဆန်ဒွိတ်ကိုကျွန်တော်ရှင်ပြရအောင်နော်ဒီစကူကိုရှော့ပြီးတော့ဟောဒါအဲ့နဲ့ဘီနဲ့နော်အကျအဲ့ဒါကိုကျွန်တော်တော့တယ်စကူတော့ကျော်ရွာရည်တိုင်းဘိမ်းမဲ့လှည့်လိုက်မှာနော်ဘီနဲ့ကြက်တော့စင်ငယ်ဆန်းလို့ချင်းလို့ကနော်ဘီဒီကြက်အဲ့တော့အဲ့နော်အဲ့နဲ့ဘီနဲ့ကြက်ရချင်းမှာနော်ဘီအရင်ကြက်နော်ဘီနောက်ကမှအကကျော်ကြက်ပြရအောင်နော်ဒါဒီတိုင်းမီလေးချိတ်ဟုတ်ဟုတ်ဟုတ်လက်ရှိနေသားကဒီရက်လက်ပြက်
်ဟုတ်ပြီဒါတော့လက်လေးနဲ့ပဲလှည့်ရမယ်ဆက်ရမယ်